ရမခအခြေအနေနဲ့ပတ်သက်ရင်ကျွန်တော်တို့ဝမ်းသာစရာသတင်းတွေအများကြီးရှိပါတယ်လက်ရှိမှာဆိုရင်လည်းတက်မတော်ကဒါများစွာစစ်သွေးကြွားကြီးတုတ်တင်နိုင်တယ်များစွာနေမြေထိန်းချုပ်မှုတွေပြေလည်လာနိုင်တယ်ရမခရဲ့အောင်ပွဲကကျွန်တော်တို့ဒါမြန်မာနိုင်ငံအောင်ပွဲရမ်းရှင်လူထုကြီးရဲ့အောင်ပွဲပဲအဲ့တော့နိုင်ငံတော်အနေနဲ့လည်းကျွန်တော်တို့ဒါတက်မတော်စေးပြခန်းသားတွေမှာထုတ်ဖော်ပြသတဲ့လက်နက်ကြီးတွေပေါ့လက်နက်ကြီးတွေပြီးရင်ကျွန်တော်တို့တကယ်အစင်းမြင့်တဲ့ကျွန်တော်တို့ဒီလက်နက်ကြီးတွေအစင်းမြင့်တဲ့ဒီတိုက်ခိုက်ပစ္စည်းတွေကိုဒီမှာကျွန်တော်တို့ရမခနယ်မြေမှာပုံအောပြီးတော့စော်ပေးပါဒါပြည်သူလူတွေဆန်းတာပဲရမခအရှိန်မြောက်တိုင်းစစ်ဌာနချုပ်ရဲ့အခြေအနေမှာကိုစကားသုံးလုံးနဲ့ပြောမယ်ပိတ်ရုပ်လုံးပြုတ်လုံးဆိုတာဘာလဲကြာလီလီလုံးပါလာလေပဲဘူးချိန်ဒီဟာအာဆီယံမှာဘယ်ရီကအနီအောင်စောင်းနိုင်တဲ့တခုတည်းသော DSA ဆိုပြီးတော့ဂုံးစာမနေကြနဲ့ဘဝင်လေဟပ်နေကြနဲ့အချက်တရားလေးပါလေးလည်းရှိကြနောက်ထပ်တင်ပြဖို့ဆက်ပြီးတင်ပြပေးကြပါလေဒါကတော့ရမခအခြေအနေကိုတင်ပြပေးပါမယ်အဲ့တော့ရမခအခြေအနေနဲ့ပတ်သက်ရင်ကျွန်တော်တို့ဝမ်းသာစရာသတင်းတွေအများရှိပါတယ်လက်ရှိမှာဆိုရင်လည်းတက်မတော်ကဒါများစွာစစ်သွေးကြွားကြီးတုတ်တင်နိုင်တယ်များစွာနေမြေထိန်းချုပ်မှုတွေပြေလည်လာနိုင်တယ်ဒါကကျွန်တော်တော်တော်လေးကိုဝမ်းသာကြပါတော်တော်လေးကိုကျွန်တော်တို့အလုပ်ဖြစ်တယ်တော်တော်လေးကိုကျွန်တော်ကျေနပ်အားရဖို့အခြေအနေတွေရှိနေပါတယ်အဲ့တော့ဒီကနေ့မှာဆိုရင်ဒီစစ်သွေးကြွအဖွဲ့တွေကဒီရမခတိုင်းစစ်ဌာနချုပ်အေရီးယားထဲမှာရှိတဲ့အမှတ်1တိုင်ယုံဂိတ်ကိုသူတို့ရဲ့ဒီ MMD ရဲ့သူတို့အခေါ်ပေါ့ဗျာကွန်မန်ဒိုတွေသူတို့ဝင်ပြီးတော့ထိုးပေါက်လာတာတွေ့ရတယ်ထိုးပေါက်လာတာရှိတယ်ပေါ့ဗျာထိုးပေါက်လာတာရှိတဲ့ကမှာတပ်မတော်ရဲ့ဒီစနိုက်ပါအဖွဲ့တွေတပ်မတော်ရဲ့တိုက်ခိုက်ရေးအဖွဲ့တွေကကောင်းကောင်းပြန်လဲတုတ်ပြန်နိုင်ခဲ့တယ်တုတ်ပြန်နိုင်ပြီးရဲ့နောက်ပိုင်းမှာဒီကျမ်းပတ်အဖွဲ့တွေကသူတို့ပြန်ဆုတ်လိုက်ရတယ်ဆုတ်လိုက်ပြီးတော့သူတို့အလောင်းရောင်ပြန်မတည်နိုင်ဘူးလို့သိရတယ်ပြန်ဆုတ်လိုက်ရတယ်ဆုတ်လိုက်ပြီးရဲ့နောက်ပိုင်းမှာသူတို့ကထပ်ပြီးတော့ဒီအားထားက၅ဘက်ကိုသူတို့အဲ့ဒီအားထားက၅ရဲ့လမ်းကြောင်းတိုင်းသူထိုးပေါက်လာတယ်ထိုးပေါက်လာတဲ့ခါမှာအဲ့မှာလုံယုံကြီးဆောင်တွေကစခခတက်အဲ့တော့စခခတက်ကအဖွဲ့တွေကကျွန်တော်ဒီဖိုင်တာတွေကပြန်ပြီးတော့ထိုးစစ်ဆင်တယ်လို့သိရတယ်အဲ့မှာဆိုရင်လည်းဒီအကြမ်းဖက်သမားတွေများစွာကျွန်တော်ရရှိခဲ့တယ်အသေးရရှိခဲ့တယ်ပေါ့ဗျာအဲ့တော့ဒါဒီနေ့ကတော့ကျွန်တော်တို့ဒီတိုက်ပွဲဖြစ်တဲ့ area တွေပေါ့ဗျာ area တွေဖြစ်ပါတယ်ကျွန်တော်မနက်ပိုင်းကဒီ last show ပေါ့ last show မှာကျွန်တော်နေသေးတယ်ကျွန်တော်မိတ်ဆွေတွေပေါ့ဗျာတိုက်ပွဲဝင်နေကျွန်တော်မိတ်ဆွေတွေတမားဒီနေမျိုးအချိန်နဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြတင်ပြဖို့ကြိုးစားပါတယ်အဲ့မှာကျွန်တော်မနက်ကဒီ MC ဖုန်းလိုင်းတွေပြတ်တောက်နေတယ်ပြတ်တောက်တဲ့အတွက်ကျွန်တော်တို့အနေနဲ့ဒီညနေပိုင်းမှာဖုန်းဆက်သွယ်ရပါတယ်အဲ့တော့တိုက်ပွဲပြစ်ထန်တဲ့နေရာကဒီကျွန်တော်တိုင်ုံအမှတ်1တိုင်ယုံဂိတ်အမှတ်1တိုင်ယုံဂိတ်ကိုသူတို့အနေနဲ့ဒါဝလာတိုက်တယ်လာတိုက်တဲ့ခါမှာတပ်မတော်ကနေကောင်းကောင်းတုတ်ပြန်နိုင်တယ်နောက်တဲ့နေရာတော့ကျွန်တော်တို့အားထားက၅လမ်းကြောင်းတိုင်းသူတို့လာတယ်လာတဲ့ခါမှာကျွန်တော်တို့စကကတက်ကနေပြီးတော့ဒါတော်တော်လေးကိုကျွန်တော်တို့ထိထိရောက်တုတ်ပြန်နိုင်တယ်နောက်ကကျွန်တော်တို့ဒီတက်ဆေးုံနေအပါဝင်တက်ဆေးုံနေအပါဝင်ဒီအားထားက၅ကိုလည်းသူတို့ short light တို့နေပြစ်တယ်လက်နက်ကြီးတွေနေပြစ်တယ်အပြင်ကျွန်တော်တို့ဒီရမခတိုင်းစစ်တာနာချုပ်တဲ့ကိုလည်းလက်နက်ကြီးတွေနေပြစ်တယ်လို့သိရတယ်ဒါတော့ကျွန်တော်တို့ဒါဒီကနေ့ဒီရမခရဲ့အချင်းဒီပေါ့အဲ့တော့ရမခမှာတော့ကျွန်တော်တို့အောင်ပွဲတွေအများကြီးပဲလက်ရှိတော့ကျွန်တော်တို့ရမခအချင်းနဲ့ပတ်သက်ရင်တော့ဒါဒီတပ်မတော်ရဲ့စစ်ကူအဖွဲ့တွေကတော့ဒီနေရာဒေသအသီးသီးကနေပြီးတော့ဒီဖြန့်ခွဲပြီးတော့ဒီဝင်ရောက်လာနိုင်တဲ့ဝင်ရောက်နေတဲ့အခြေအနေလေးရှိတယ်။ဒီဝင်ရောက်လာတဲ့လမ်းကြောင်းကိုအကြမ်းဖက်သမားတွေကဒါသူဖြတ်တောက်ဖို့ကြိုးစားပြီးတော့နှစ်ဖက်ရင်ဆိုင်တိုက်ပွဲတွေဖြစ်ပေါ်လျက်ရှိပါတယ်။အဲ့တော့ဒီရမခရဲ့ area မှာကျွန်တော်တိုက်ပွဲတွေကတော်တော်လေးကိုပြင်းထန်နေပြီ။တော်တော်လေးကိုကျွန်တော်တို့ဒီတိတာထင်ရှားစွာပြင်းထန်လာပြီ။နံပါတ်1သူတို့ဆိုရင်တာကဒီတပ်မတော်ရဲ့စစ်ကူအလုံးရင်းတွေကဒီလာရှုံးပြတဲ့ကိုရောက်လာပြီဆိုရင်ဒီစစ်သွေးကြွတွေကပိတ်မိသွားပြီ။ပေးပြီးတော့သူတို့ပို့ပြီးတော့ဒါတေဆုံးမှုတွေရှိမယ်။နောက်တစ်ခုကသူတို့အဲ့လိုဒီစစ်ကူတွေမြောက်ဖို့တဲ့သူလမ်းမှာရသလောက်စူးစမ်းတယ်။စူးစမ်းတော့လည်းပဲဒီတပ်မတော်စစ်ကြောင်းတွေကတော်တော်လေးကိုကျွန်တော်တို့အလုပ်ဖြစ်တဲ့စစ်ကူစစ်ကြောင်းတွေကတော်တော်လေးကိုအလုပ်ဖြစ်တဲ့အနေအထားတွေတွေ့တယ်။အဲ့တော့ကျွန်တော်တို့ကဒီတပ်မတော်တွေကျွန်တော်တို့အားလုံးကနိုင်ငံအတွက်အလုပ်လုပ်နေတာ။ကျွန်တော်တို့နိုင်ငံအတွက်ကျွန်တော်တို့ကလက်ရှိဒါဒီလိုအလုပ်လုပ်တဲ့ဆိုတာကတပ်မတော်သားတွေရဲ့ကျွန်တော်တို့ဟလာဒီစစ်ဖက်နဲ့အောက်မှာရှိတဲ့ရှုံးအနေမြေမုံတွေလောက်ကျွန်တော်တို့မခတ်ခဲဘူး။အဲကျွန်တော်တို့တပ်မတော်တွေအရန်ပင်ပန်းတယ်ကျွန်တော်တို့သိတယ်တပ်မတော်အရန်ပင်ပန်းတယ်ဒီကာလကြီးမှာတို့အရန်ပင်ပန်းတယ်တို့တိုင်းပြည်ကိုချစ်တဲ့စိတ်မိမိတပ်မတော်ပေါ်ချစ်တဲ့စိတ်ပြည်သူလူထုပေါ်ချစ်တဲ့စိတ်နိုင်ငံတော်ပေါ်ချစ်တဲ့စိတ်နဲ့တို့ချနေတာအဲ့တော့ကျွန်တော်တို့ဒါဒီကျွန်တော်တပ်မတော်သားတွေအားလုံးကတကယ်ကျွန်တော်တို့ဒီဘင်းတော်ရဲ့ကိုဝါးတွေဖြစ်သူလိုပဲဒီမဟာဗန္ဓုလာရဲ့ဒီကိုဝါးတွေဖြစ်ကြပါလေဗျာเนาะကျွန်တော်တို့ကတော့ဒါလှုပ်ရှားရှာလောက်ရမှာဗျာအဲ့တော့ပြည်သူလူထုကတော့ကြွကြော်တာရှင်းပါလေဗျာကျွန်တော်တို့မြေကြံရပြီမြေကြံရပြီအစာအုပ်တွေကုန်နေတယ်ကျွန်တော်တို့ထပ်ဆောင်မယ်ဆိုရဲအပြည့်စုံလူတွေပဲကျွန်တော်တို့အိမ်လေးကိုခြံထားပေးပါကျွန်တော်တို့အိမ်လေးကိုမပစ်ပါနဲ့လို့ဘယ်သူမှမပြောဒီကျွန်တော်တို့အိမ်မှာဒီအကြမ်းဖက်သမားတွေအောက်လို့ဆိုရင်ပစ်ချလိုက်ပါခင်ဗျားလို့ပဲကြွေးကြော်တာဗျာအကြမ်းဖက်သမားတွေကျွန်တော်တို့အိမ်ထဲမှာရှိနေတယ်မပစ်ကြပါနဲ့ခင်ဗျားလို့မပြောဘူးပစ်တာချပလိုက်လို့ပဲပြောတာပြည်သူလူရဲ့သဘောထားရှင်းတယ်ပြတ်သားတယ်တိကျတယ်ရှင်းတယ်ရှင်းရှင်းလေးပဲအဲ့တော့ရမခရဲ့အောင်ပွဲကကျွန်တော်တို့
တမြန်မာနိုင်ငံအောင်ပွဲရန်ရှင်လူလူကြီးအောင်ပွဲပဲအဲ့တော့နိုင်ငံတော်အနေနဲ့လည်းကျွန်တော်တို့ဒါတပ်မတော်စီးပြခန်းသားတွေမှာထုတ်ဖော်ပြချက်ပြသားတဲ့လက်နက်ကြီးတွေပေါ့ဗျလက်နက်ကြီးတွေပြီးကျွန်တော်တို့တကယ်အစင်မြင့်နဲ့ကျွန်တော်တို့ဒီလက်နက်ကြီးတွေအစင်မြင့်နဲ့ဒီတိုက်ခိုက်ပစ္စည်းတွေကိုဒီမှာကျွန်တော်တို့ရမခနယ်မြေမှာပုံအောပြီးတော့စော်ပေးပါဒါပြည်သူလူထုရဲ့ဆန္ဒပဲပြည်သူလူထုကရှင်းတယ်တပ်မတော်သားတွေပြုံးပြုံနေတာပဲမြင်နေတာနောက်ဆုံးမှရှင်းပြောရင်တက်ချုပ်ကြီးပြုံးပြုံနေတာပဲမြင်နေတာဒါပြည်သူလူထုရဲ့ဆန္ဒပဲပြည်သူလူထုရဲ့ဆန္ဒရှင်းရှင်းလေးလှုပ်ရှားရှားပြည့်ပြည့်စုံစုံလှုပ်ပေးပါလို့ပဲပြောတာကျွန်တော်တို့အိမ်လေးတော့မပြစ်ပါနဲ့ဟိုအိမ်မပြစ်ပါနဲ့ဘယ်သူမှမပြောဘူးအဲ့တော့ရမကအခြေအနေနဲ့ပတ်သက်တော့ကျွန်တော်များစွာအောင်မြင်မှုတွေရပါတယ်အဲ့တော့ကျွန်တော်ဒီနေ့မှတစ်ဆက်တည်းတင်ပြချင်တာကလက်ရှိဒီမြန်မာနိုင်ငံမှာနေမြေမတည်ငြိမ်မှုတွေကြောင့်နိုင်ငံတော်ရဲ့အကောင့်တွေမပေါ်လာရတဲ့စီမံကိန်းတွေရှိတယ်နှစ်စဉ်ဘတ်ဂျက်တွေရှိတယ်အဲ့တော့လက်ရှိလည်းကျွန်တော်ဒီရခိုင်ပြည်နယ်မှာလည်းဘတ်ဂျက်တွေရှိတယ်ဘတ်ဂျက်တွေကြောင့်မသုံးစွမ်းနိုင်ဘူးပြီးရင်ကျွန်တော်တို့ဒီဘက်ချင်းပြည်နယ်မှာဆိုရင်လည်းဘတ်ဂျက်တွေမသုံးစွမ်းနိုင်ဘူးအခြားသောဒီကယားပြည်နယ်တို့ပေါ့နေရာတွေမှာလည်းကျွန်တော်တို့ဒီနိုင်ငံတော်ရဲ့ဘတ်ဂျက်တွေဖွံ့ဖြိုးရေးဘတ်ဂျက်တွေစီမံကိန်းဘတ်ဂျက်တွေမသုံးနိုင်ဘူးအဲ့ဒီဘတ်ဂျက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနေပြည်တော်တို့ရန်ကုန်တို့မှာလက်ရှိဒီတပ်မတော်သားတွေရဲ့မိသားစုဝင်တွေအတွက်တိုက်ခိုင်းနေဆောက်ပေးပါတိုက်ခိုင်းနေဆောက်ပေးပါပြီးရင်ကျွန်တော်ရန်ကုန်မှာလည်းတိုက်ခိုင်းနေဆောက်ပေးပါအများကြီးပါပဲနိုင်ငံတော်မှာကျွန်တော်တို့နိုင်ငံတော်ပိုင်ဆိုင်တဲ့မြေတွေအများကြီးပဲအဲ့ဒီမြေတွေပေါ်မှာကျွန်တော်တိုက်ခိုင်းနေဆောက်ပေးပါဒါဆိုကျွန်တော်ဘလောက်ဝမ်းသာမလဲဗျဘလောက်ဝမ်းသာမလဲအဲ့တော့လက်ရှိကျွန်တော်တို့ဒီအခြေအနေကိုတင်ပြမယ်ဆိုရင်ကျွန်တော်တို့ဒီနှစ်စဉ်ပေါ်ပဲနိုင်ငံတော်ကတုံးထားတဲ့ဘတ်ဂျက်တွေရှိတယ်ဘတ်ဂျက်တွေဖွံ့ဖြိုးရေးဘတ်ဂျက်တွေစီမံကိန်းဘတ်ဂျက်တွေအဲ့ဒီဘတ်ဂျက်တွေကိုအခြားနေရာမှာတုံးလို့မရတဲ့အတွက်ဒီတက်မလို့သားမိသားစုဝင်တွေအတွက်တက်မလို့သားမိသားစုဝင်တွေအားလုံးအတွက်သူတို့အတွက်ကျွန်တော်တိုက်ခန်းနေဆောက်ပေးပါမျိုးပြိုင်လို့တဘောဗျာမျိုးပြိုင်အားလုံးကျွန်တော်တို့ဝမ်းသာအားနဲ့ကြည်ရည်မျိုးပြိုင်ဆောက်ပေးပါဒီနေရာမှာတုံးဆွဲပေးပါဒီနေရာမှာကျွန်တော်တို့စည်ရင်းမတည်အခြားနေလည်းမရှိအတိအစည်ရင်းပဲတိတ်ကိုအရေးကြီးတယ်ကျွန်တော်တို့ကဒီစစ်ကြီးပြီးမှကျွန်တော်တို့အခြားဖွံ့ဖြိုးရေးလုပ်ငန်းတွေလုပ်လို့ရမှာစစ်ကြီးမပြီးတော့ဘာမှလုပ်လို့မရဘူးကြာအဲ့တော့ကျွန်တော်တို့ဒီကာလမှာပေါဝင်တဲ့ဒီတက်မော်တာမိသားစုဝင်တွေမြန်မာနိုင်ငံရဲတပ်ဖွဲ့မိသားစုဝင်တွေပြည်သူစစ်မိသားစုဝင်တွေအတွက်သူတို့အတွက်မျိုးပြကြီးတွေပေါ့ဗျာကျွန်တော်တို့ဒီစစ်မှုထောင်မျိုးပြကြီးတွေပေါ့ဗျာအများကြီးကျွန်တော်ဆောက်ပေးစီခြင်းပါတယ်ဆောက်ပေးကြပါကျွန်တော်တို့ဒီရန်ကုန်တို့မန္တလေးတို့နေပြည်တော်တို့မှာဆောက်ပေးကြပါနေပြည်တော်မှာဆိုလဲကျွန်တော်တို့ဒီနိုင်ငံတော်ပိုင်တဲ့မြေတွေအများကြီးပဲဆောက်လို့ရတဲ့ဟာတွေအများကြီးပဲဒါတွေကျွန်တော်တို့ဆောက်ပေးပါလို့ဒါတင်ပြပေးချင်ပါတယ်မင်္ဂလာပါရမခအခြေအနေမှန်ကိုပြောပါမယ်အရှင်းမြောက်တိုင်းစစ်ဌာနချုပ်အခြေအနေမှန်ကိုသိချင်ပါတယ်ဆိုတဲ့လူတွေဒီလိုလားမြေပြင်အခြေအနေမှန်ကိုပဲသိချင်ပါတယ်သတင်းတွေကဟိုဘက်ကပြောတော့ကိုသတင်းဒီဘက်ကပြောတော့ဒီသတင်းဘယ်သတင်းကိုရောအမှန်မသိဘူးဖြစ်နေပါတယ်စိတ်တဲတွေကြားလို့ဘယ်သတင်းမှနားမထောင်ချင်တော့ပါဘူးဆိုတဲ့လူတွေဒီလိုလားအရှိကိုအရှိတိုင်းအမှန်ကိုအမှန်တိုင်းလက်ခံရတဲ့တတ်သိရှိတဲ့လူတွေဒီလိုလားကိုယ်ပိုင်အောင်နောက်ညံနဲ့စဉ်းစားသုံးသပ်နိုင်တဲ့လူတွေတည်းဟုတ်လားဟုတ်ပြီညမခအရှိမရောက်တိုင်းစစ်ဌာနကျုပ်ရဲ့အခြေအနေမှန်ကိုစကားသုံးလုံးနဲ့ပြောမယ်ပိတ်ရုပ်လုံးပြုတ်လုံးပြုတ်လုံးဆိုတာဘာလဲကြာလီလီလုံးပါပါလာလေပဲအကျယ်တွင်းပြောမယ်စစ်ပွဲကတည့်ရကြရင်တည့်ရလုံးပါပါမယ်နှစ်ရကြရင်နှစ်ရလုံးပါပါမယ်အဲ့ဒါညမခအခြေအနေမှန်ပဲအဲ့ဒါရှမ်းမြောက်ကဲလာရှုံးရဲ့အခြေအနေမှန်ပဲအဲ့ဒါအရှိမရောက်တိုင်းစစ်တာလာကြောင့်အခြေအနေမှန်ဖြစ်တယ်တဖြည်းဖြည်းနဲ့ဒကြီးကြီးနဲ့တီးရိပ်ဖဲ့စားခံရတယ်တဖြည်းဖြည်းနဲ့ဒကြီးကြီးနဲ့တီးရိပ်ဖဲ့စားခံနေရတယ်အမဲ့ချွေချွေခံနေရတယ်အဲ့ဒါပကတိအရှိတရားအမှန်တရားပဲနောက်တစ်ခုလာရှုံးမှာဝါတက်ဖွဲ့တွေပြန်ထွက်သွားပြီလားတချို့ကဝါတက်ဖွဲ့တွေပြန်ထွက်သွားပြီလို့ပြောတယ်တချို့ကဝါတက်ဖွဲ့တွေပြန်မထွက်သေးဘူးလို့ပြောတယ်အဲ့ဒီအခြေအနေမှန်ကိုသိကျင်တဲ့လူတွေဒီလိုလားကျွန်မပြောမယ်မင်းကဇူလိုင်30ရက်နေ့နေ့လယ်ပိုင်းမှာလာရှိုးအကျဉ်းထောင်မှာရှိတဲ့အကျဉ်းဦးစီးနဲ့ထောင်ဝင်တန်း120ကိုဝါတက်ဖွဲ့ကမိုင်းရဲ့ဘက်ကိုခေါ်ယူသွားပါတယ်တဲ့ခေါ်ထုတ်သွားပါတယ်အဲ့ဒါရှိတရားပဲဆိုတော့မင်းကနေ့လယ်ပိုင်းထိလာရှိုးမှာဝါတွေရှိနေသေးတယ်အခုတော့ဝါတွေကစစ်ကား3နည်းနဲ့ပြန်ထွက်သွားပြီဘသူတွေကိုခေါ်ပြီးထွက်သွားတာလဲသူတို့ရဲ့အကြောင်းပြချက်ကတော့အကျဉ်းဦးစီးနဲ့ထောင်ဝင်တန်း120လို့ပြောတယ်ဒါဆိုရင်နိုင်ငံတော်သစ္စာပါဦးထွန်းမွေပါဝင်အကျဉ်းသား200ကဘယ်ရောက်သွားလဲအကျဉ်းသား200ဘယ်ရောက်သွားလဲဒါဆိုရင်အန်ယူဂျီကထုတ်ပြန်သလိုထွန်းထွန်းဟိအပါဝင်အကျဉ်းသား200ကိုလာရှိုးပါကဖာကကဲဆယ်ထားရင်ခေါ်ယူဆောက်ရှောက်ပြရတယ်ဆိုတာအရှိတရားပဲเนาะဆိုတော့မနေ့က MNDA ရဲ့ထုတ်ပြန်ချက်တစ်ခုကျွန်မဖတ်ပြမယ်MNDA ကသူ့ရဲ့မဟာမိတ်တပ်တွေနဲ့ဆွေးနွေးပြီးတော့တရုတ်ကအမျိုးသားအကျိုးစီးပွားအတွက်ကာကွယ်ဆောင်ရှားပေးသွားမယ်တဲ့တရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုတွေတရုတ်နိုင်ငံရဲ့
ซีว่ากูโจซีว่ากูกากวยสาวๆไปบ่แม่ติยุ่งနိုင်ငံဝင်နေနေတိယုတ်နိုင်ငံသားတွေအသက်အန်တွေကိုကာကွယ်စောက်ရှောက်ပေးပါမယ်ဒါကြောင့်မျိုးတွေမှာပိတ်မိနေတဲ့တိယုတ်နိုင်ငံသားရဲ့အကုန်လုံးကိုကူညီကယ်ဆယ်ပေးပါမယ်ဒါဆိုတော့ MND ရဲ့မဟာမိတ်ဆိုတာဘာတူလဲ။ဝါ။အမန်ဒီရဲ့မဟာမိတ်ဆိုတာဘာတူလဲ။တောင်းပလား။သူ့ရဲ့မဟာမိတ်တွေနဲ့တိုင်ပင်ပြီးတော့သူတို့ကတရုတ်ကကျိုးစီပါကိုကာကွယ်မှာ။မြန်မာပြည်ရဲ့ကျိုးစီပါကိုကာကွယ်မှာမဟုတ်ဘူး။ဒါကအမန်ဒီကိုယ်တိုင်ထုတ်ပြန်ထားတဲ့စာ။ထုတ်ပြန်ထားတဲ့ကြေညာချက်သူတို့ရဲ့သဘောထား။သူတို့ကာကွယ်မှာတရုတ်ဝယ်အမျိုးသားကျိုးစီပါ။သူတို့ကာကွယ်မှာတရုတ်
ha. Turu go turu. Tayo hanu muri balu, jujo talu shin, dabi rinsem hobu. Jujo se. Tabi yome, dahabi rinsem hobu, jujo se dapede. Suro, no. Bama nga baimi nga ariga, amandee e la alma, jong kan be sit time e the hariga. Kamaru jujo do, kamaru nu dole, jujo do, eri amandee ega. Democracy ye lonely ramo. Ferre ye lonely ramo. ตายยินตายีลงนี่ดาหมอบกูบายปะท่านกวนเดลงนี่ดาหมอบอเมียวตาแทนดูขึ้นเดลงนี่ดาหมอบดีตาขันแช่ตายยินตายีอโจสีบาเดลงนี่ดาหมอบตรุสิตายนี่ดาตะคู่เลยเวเตียวเยอโจสีบาด้วยถ้าส่วนถ้าตีด้วนเสร็จหมอบปีบาจูจอเสร็จဖြစ်တယ်ဒီအချိန်นี้မှန်ကိုအမှန်ကိုအမှန်တိုင်းအရှိကိုရှိတိုင်းပြောရရမယ်ဒါဆိုရင်တချို့တွေကပြောတယ်เนาะဟိုဘက်ကပြီးဖက်မိတာတွေဘုံကြုံနေဘုံကြုံနေပါပြောလဲအာလာရှူက ဒီကိုတင်နှစ်စင်မြေပြီးအင်ဂျင်နီယာတက်ကိုတက်ခက်တိုင်းပိုင်းလိုက်ပါပြီလို့ခါလာရ41တက်ကိုတက်ခက်တိုင်းပိုင်းလိုက်ပြီးပြောတယ်ဒီဘက်ကဘောချစ်တွေကြတော့အာရမကမှာအခြေအနေတွေကောင်းနေပါပြီသတင်းကောင်းနေကြရမယ်ဒါဆိုရင်ဗလာအမှန်တရားလေဘုံဂျုံနေပြောတာအမှန်လားဘောချစ်တွေပြောတာအမှန်လားကျွန်မအရင်ကပြောဘူးလေပြီးခဲ့တဲ့ရက်ကထီကျွန်မပြောခဲ့ဘူးလေနော်ထောက်ဟိုက ကိုဝန်ခတိတိုက်ပွဲကြောင်ကျွန်မပြောခဲ့တယ်နော်ဝန်ခတိကော်မူရာကိုဝန်ခတိတိုက်ပွဲအဲ့ဒီနောက်ဒီ MDA တက်မွန်တိုင်းအာမီတက်ကြောင် အဲ့ဒီခေတ်ကာလတွေကနာဝဒနာအဘခေတ်တွေကရန်သူသုံးတဲ့ဆင်လက်နဲ့တည်းရဲ့ခင်မိပုံကိုတတိထားဖို့ပြောနေတာငါတို့အတိတ်မှာရွှေတိဆောင်ခဲ့တယ်ဆိုပြီးစမြုပ်ပြန်မှုပြောနေတာမဟုတ်ဘူးအတိတ်ကိုသင်ငန်းစာဖို့ယူဖို့ပြောနေတာခုံစာဖို့ပြောနေတာမဟုတ်ဘူးအတိတ်ကိုသင်ငန်းစာယူဖို့ပြောနေတာအဲ့ဒီ1995ခေတ်တွေကရန်သူသုံးတဲ့လက်နက်ကဒီဘက်ကတက်မတော်ကနေပြီးရန်သူနေမေကိုအမြောက်တလုံးပြစ်လ
mah, si dah kan ni bro, si dah syabi bro, cacing biar mi biar naik ni, kau nak biar mi biar naik ni. Tapi ni dua mah, kau ni gua lenda je terlom biar naik ni, eri biar naik, tapi ni dua biar biar naik ni. Dah ha, na wadah na apa kedai kah, jangan lu tahu ni lenda. Dah ni gua terlihat bu biar ni lah, ngaruh gua semua biar bu biar ni lah mu, tu papa lah. Eri kedai kah, jangan tu ye eh ah.ผู้หลานเต็นนั่นนี่แหละอัปสนติอัปสนนี่อัปสนตรงผู้หลานเต็นนั่นนี่พื้นเล่นไหนเนี่ยยันดูเยสิเยบริเยกูตัดดิทาวบอยนี่ละสิเยบริเยกูขณะรู้กูตัดดิทาวบอยนี่ละเนาะกูใจนี่ฮะอาเซียนมาเบริกันนี่เอาสาวไหนเนี่ยตะคู่เดียวดีเอสเซโซบิโอคงสามนี่จ้าเนี่ยบ่เว้นลีเฮมนี่จ้าเนี่ยเสียดายลีบาลีเลยสิจ้าจ้าบุล่ะเปล่าแม่ตาเปล่าอะไรเบลีก็อันนี้เอาสาวไหนเนี่ยดีเอสเซสุดแล้วจ้าบุล่ะมาจ้าบุบุโซบิโอกูเกมาตัวบีเข้าไม่ใช่เนี่ยกองล้วงกูเกมาชายุ่งไม่ใช่บุสาวเทมาใช่แต่ไม่เนี่ยมาใช่แต่ไม่สุดละเต็งแค่ชายุ่งคงสาวบุไม่เข้าเอร่าใช่เดียวเอร่าแม่เดียวเว้ย